အမအရင်တော့ဝိညာဉ်တွေကိုစီးပေးတာပါခန္ဓာကိုယ်မှာစီးပြီးတော့အမဟောတာပါတည်တဲ့သူကိုအခုနောက်ပိုင်းကျတော့အမမစီးတော့ပါဘူးဝိညာဉ်ကိုလိပ်ပြခွာပြီးတော့ပါနော်အရင်ကဆိုရင်တော့အမဒီခန္ဓာကိုယ်ကလိပ်ပြအပြင်ကိုထုတ်လိုက်တာပါထုတ်ပြီးတော့သူ့ရဲ့တည်သူရဲ့ဝိညာဉ်ကိုအမကိုယ်ရဲ့ဝင်ခိုင်းလိုက်တာဝင်ပြီးတော့ဒီလာမီးတဲ့သူရဲ့မိသားစုနဲ့ပေါ့တည်သူနဲ့အမဓာတ်ရိုက်ပေါ့နော်ပြောခိုင်းပြီးတော့အမဟောတယ်ချိတဲ့အခါကျဝိညာဉ်ဝင်လာတယ်အမကိုယ်လည်းကတ်လိုက်တဲ့အခါမှာအမကလေဖြတ်တဲ့လူလိုပေါ့နော်ဒီလိုမျိုးကြီးဆွဲသွားတယ်အမခန္ဓာကိုယ်ကအဲ့ချိန်ညမှာ तू ကနောက်ထွက်တော့မှာပြောလဲဆိုတော့သူ့တမီးလေးကအဲ့လိုမျိုးပိုလီယိုပုံစံလေးဖြစ်တာတဲ့အဲ့ဒီခလေးလေးကိုကြည့်ပြီးတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အမလက်ပြာကဒီခလေးရဲ့မိဘကြည့်ပြီးတော့ပြန်သွားပြီပေါ့အမလက်ပြာအမခန္ဓာကိုယ်တော့အမပြန်ဝင်လို့မရတော့ဘူးနထိုင်ဟာရှေ့အကြောင်းရှိတာဝဒနာကစတိယောင်းစစတိယောင်းလို့ရှိတာလားစတိယောင်းလို့ရှိတာအတန်းကြောင်းလားဒီလိုလားရှိတာကြွယ်ကြွယ်လေးတဲ့ကြွယ်ကြွယ်လေးတဲ့ထားသားတာလားဟုတ်ပြီနော်အဲ့ဒါတော့ပါရမီတစ်ခုကြောက်လို့ပြောရင်ရမယ်ထင်တယ်ငငယ်လေးတည်းရပါတော့တည်တဲ့သူတွေရဲ့စကားပြောတဲ့အတန်းတွေကိုမကြရတယ်နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ပေါ့နော်ဒီဘာသာရေးကိုအရွယ်ရောက်လာတဲ့အခါတော့ပို့ဆိုင်ပြီးတော့လှုပ်လာတာပေါ့လှုပ်လာရင်လည်းပဲဒိဋ္ဌန်တွေဝင်နေပေါ့အလိုပဲသွားရင်းနေပဲတည်လာတာပါရှင်အဓိကတော့အမဘဝမှာပေါ့လမ်းညွန်တာအဘပဲပေါ့နော်အဘပုံရင်းကောင်ပေါ့အဘရဲ့လမ်းညွန်ခြင်းနဲ့လောက်တာခလေးပေါ့နော်အရွယ်ပေါ့၅တန်း၆တန်းအရွယ်လောက်မှာအမအိမ်မက်တစ်ခုကိုဇက်တိုက်မက်ဖူးတယ်ပေါ့အဲ့ဒီအိမ်မက်ထဲမှာဗာလဲဆိုတော့အဘပေါ့နော်အဘအမကိုထောက်လျှောက်ဂုံတော်ကိုပါစိတ်ဂုံတော်ကိုပါစိတ်ဆိုအဲ့လိုမျိုးအဲ့ဒီအိမ်မက်ကိုပဲတစ်လနေပါလောက်အမမက်တယ်မက်တဲ့အခါကျအမလည်းဘယ်သူမှမသိဘူးမသိတော့အမေကိုဝေးတယ်ပေါ့အမေလို့အောက်ကပစိုးဒီအညူခွက်နဲ့ပေါ့နော်ဘဘကြီးပေါ့ဘွားတိုက်ပုံလေးနဲ့ဘဘကြီးကတမီးကိုလာလိုက်ပေါ့နော်ဂုံတော်ကိုပါစိတ်ဆိုတာမျိုးပြောတယ်လို့အဲ့ဒါဘသူလည်းမသိဘူးလို့ပြောတာပေါ့ပြောတဲ့အခါကျတော့မမေကအဲ့ဒါအဘတဲ့တမီးတဲ့မမေတို့လည်းကိုးကွယ်တယ်ပေါ့အဘကနေတမီးကိုအိမ်မက်ပေးတာဖြစ်မယ်ဆိုပြီးတော့အဲ့ဒီတည်းကပေါ့ငငယ်တဲ့ကနေဒီဂုံတော်ကိုပါပါပတိစိတ်ကိုပေါ့နော်အမြဲတမ်းပေါ့ခောက်ဝေပစိုးလို့စိတ်တယ်ပေါ့စိတ်ရင်းနဲ့ပဲတဖြည်းဖြည်းနဲ့အချင်းဒီလေးတစ်ခုပေါ့နော်ရလာတယ်အမရရချင်းကတော့အမြင်တတ်ကိုအရင်ရတာအကြာမရသေးဘူးအမအမြင်တတ်တခုအရင်ရပါတာအမြင်တတ်ရရင်လည်းပဲအဲ့အမြင်ကိုကိုမျက်စိထဲမှာပေါ်လာတဲ့အမြင်ကိုပဲပေါ့နော်ကြည့်ပြီးတော့ပြောတာပြောရင်ပြောရင်နဲ့နောက်ပိုင်းကျတော့မှအဲ့လိုပေါ့အဲ့ချိန်မှာကျတော့အဒိဋ္ဌာန်တွေလည်းဝင်နေပြီပေါ့နော်တော်တော်လေးကိုနီးစက်ရဖျားဒီမှာသွားပြီးတော့ပရိသေစိတ်တယ်တစ်ခါကြလိမ့်ရှိတယ်ညနေပိုင်းနေမိုးချုပ်ပိုင်းနေမှာစိတ်ခိုင်းတဲ့အချိန်တွေလည်းရှိတယ်ရအောင်သွားတာပေါ့ဟိုတခုရှိတာတော့အဲ့လောက်ခိုင်းနေတဲ့ပုံမှာလည်းအရင်စိတ်ပြက်တာကြီးပါပြီးတော့အမမရှိဘူးလွတ်တဲ့နေရာထောက်လျှောက်ကိုမှသွားနေတယ်။နောက်ပိုင်းကြမှာပေါ့ဒီအကြတ်တက်ကိုနောက်ပိုင်းရလာပါရှင့်။ဟုတ်ကဲ့ပါ။ဟုတ်ပြီ။သွေးပြီ။ဝေးထားတာကတော့ဒီတိုင်းပဲဝေးတာ။အေးရလက်ရှိပေါ့နော်။အခုလက်ရှိသူ့ဝေးထားတာ။အေးလက်ရှိဝေးထားတယ်ဒီမှာကြည်ရသည်လို့တတ်တဲ့အောက်ကဘောင်းမရအမဲနဲ့ရက်နေတယ်။ကောင်းတဲ့နေရာတစ်ခုတော့မရောက်သေးဘူးရှင့်။အိမ်ထဲကိုဝင်လိုက်ပြီဆိုလို့ရှိတာ යි ။ဒီဘက်ဒီဘက်ချေရရှိတာ යි ။တောင်းမှရှိတာ යි ။အတိမှဒီလိုဘီတော့ဘီတော့ရှိတာ။ရှိတာ။ဘီတော့ရှိတာ යි ။ဘီတော်လေးဒီလိုဝင်လိုက်ပြီဆိုအိမ်ပေါင်းဆိုလို့ရှိတယ်ဒီမှာဘီတော်သွေးတယ်လို့ဘီတော်ကြီးတလုံးရှိတယ်ဟုတ်လားလို့အခန်းဖွဲ့သားတာဒီဘက်မှာဟုတ်လားအခန်းဖွဲ့တဲ့အချိန်မှကြာတော့ရှိတယ်ဒီလောက်လောက်၄တောက်ခုံတလုံးရှိတယ်ဟုတ်လား၄တောက်ခုံရှိတာရောဒီဘာညာဒီတော်တင်တဲ့ဥစ္စာပစ္စည်းတင်တဲ့ခုံရှိတယ်သွေးနေတာရှိပါသလားရှိလားဟုတ်ကဲ့ပါ၄တောက်ခုံလေးလေဟုတ်တယ်နော်ရှိတယ်နော်ဟုတ်ပါပြီဒါဆိုအိမ်မမှားပါဘူးရှင်အသာဆိုလို့ရှိတာဒီပေါ်တော့တေဆုံးသူကိုအမတို့ကဒီအိမ်မှာအလှလုံးပေးမှလားရှင်ဟုတ်ကဲ့ပါရှင်စိတ်လာတဲ့အခါမှာတော့ဘလို့ဖြစ်လဲဆိုတော့ဒိဋ္ဌံသွားဝင်ခိုင်းမှုဆိုခုနလိုပေါ့မိုးချုပ်တဲ့အချိန်တွေလည်းရှိတယ်မိုးချုပ်တဲ့အချိန်တွေရှိတယ်ဆိုတော့ဒီလိုပေါ့နီးစက်ရဖျားတွေကိုပဲအရင်ဆုံးသွားခိုင်းတာနောက်ပိုင်းကျတော့မှအိမ်မဲနမိတ်တွေနဲ့ပေါ့ဘယ်ဖျားကိုသွားဘယ်ဖျားကိုသွားဆိုတာမျိုးပေါ့သွားပြီဆိုလို့ရှိရင်လည်းအိမ်ဖျားမှာပေါ့သူအခုမှလှုပ်လိုက်တယ်ပေါ့လှုပ်လိုက်တဲ့ဖျားမှာပါရှိတယ်ပေါ့ဘယ်ဘက်မုံမှာပါရှိတယ်ဆိုတာမျိုးပေါ့အဲ့လိုနမိတ်ပေါ့ပြတယ်အရင်ဆုံးပြတယ်အမကိုစိတ်ကိုအရင်ဆုံးကစိတ်မယုံနိုင်ဘောနော်တကယ်ရှိလားမရှိလားသွားကြည့်မယ်ဆိုရဲစူးစမ်းတဲ့စိတ်နဲ့ပေါ့အဲ့လိုမျိုးနဲ့အရင်ဆုံးသွားတာသွားရင်သွားရင်လည်းပဲတကယ်လက်တွေ့ပေါ့ကိုယ်ဒီမျက်လုံးထဲမှာမြင်လိုက်တဲ့ဥစ္စာနဲ့ထတ်တူပေါ့နော်သွားပြီးတော့ဒီဖျားရောက်တော့မြင်ရတယ်အဲ့လိုအခြေအနေတစ်ခုနဲ့ပေါ့အခက်ခဲတွေကတော့ရှိတာပေါ့အများကြီးပဲအသက်လည်းကိုကငငယ်နေပေါ့နော်
yogin ni tua lah, tua dia kaya lah. Apa opsi awak yogin ni? Ni di piala mah tua sih lagi, boh alam ni piala, piala kaya lah. Tua bisul le, tercua le piala boli. Bulo, bulo malah, balah boh alu le boh. Mian pun malah ya, wiban kaya muri aisyah boh. Tapi adi wiban ni dia boh malah, mah di, bahat kuma boh no, ayun no tak kama meja bu. Kau lalu je aisyah de, di lalu ni de lencang boh no, kau di ni am yau kian caya le, kau ye kau we bisul lalu de, ni sah dua boh no.กูพัฒนาที่อาการใช่เนี่ยแล้วกูลงนี่เลยสุดเลยไอ้ขันยูเจนเนี่ยมาตัวอะไรวะเขาเป็นเนาะเขาแกว่าไอ้ที่อาการมาบ่เนาะตีดูตัวกูเนี่ยมาดูลูกเป็นไหมแต่งกาบ่เนาะหัวว่าต้องบ้าเป็นไหมมามากันเป็นตัวยาเด็กเช่นต้องบ้าเป็นไหมล่ะงาบ้าเป็นไหมล่ะกูบ้าเป็นไหมล่ะบ่เนาะเส้นเบี้ยเด็กเช่นเด็กคนเนี่ยเป็นไหมต้องบ้าเป็นไหมสุดเลยยาบ้าเด็กโอ้เป็นมิโลชิดายยาตะเกษกตานาสกัดติดปตานาชิกตานียาปตานีกูดูโอ้ตัวปุ๊ตก็ตัวก็ตัวฉันเนี่ยปุ๊ตก็กัดที่เอาดิแต่ตัวกูเดี๋ยวนี้อาชาบียาเมย์แต่เป็นน้ำมาชามเลยสโลชิดายแต่เลิกากาตลาโลชิดายอ่ะบอกแต่กูแต่บีสโลชิดายที่แบบมาเส้นตะคุชิดายเนาะเลิกาชิดายแต่มาเลยที่รู้เนี่ยมาแกบีตัวใหญ่ท่าแต่เส้นตะคุชิดายเอาละวันนั้นน่าชิดายวันนั้นน่าแกตะกาชิดายตรงลาโลชิดายเอาละอันที่ท้าวคลีมาเตยตัวเนี่ยไปไปอาบามีรูปย้อนไปบ้านเดอะมาก้าSiama solo, ni apa dia bawa no? Ma sahaja ni bawa jenama di siama bawa ma sahaja ni kahjaro, muncul lu sih bawa no. Senai, sedunai lau tiba, tenai kahjaro, ma PM solo sih, lu bawa mau ni bi, cina, mau ni kahjaro, tak kahjaro le, di sih ma bawa no. Terah bawa ma Thailand ni di, Thailand ni ma tu le, Gonggong ni di tuan ni ramu le bawa, Pida lu baru bawa no, abshu ye de choja de choja le, Mei le bawa tuan ni ada tu le.แต่แม่อะไรบ่มาเจ้าล่าสุดอ่ะมาสิกับลูกพี่เลยไม่ดีเจ้าเดียร์คู่เจ้าลูกแบบที่นี่เจ้าเดียร์ลูกแบบพี่ว่ามาบ่มาเจ้าผู้ไอ้บ่มาอะเราสู้เส้นจริงใจพี่เลยแต่ชาวหลังบ่ล่ะงั้นมีสิแบบมีมาล่าสุดอ่ะมีอะไรมาเปลี่ยนจีด่ะอะไรมีอะไรดีสิเลยน่าจะข้าจะรอที่บ้านยาไปดีไปดีบ่เนาะไล่สิกันเนี่ยแต่ที่ทางวิ่งกันเนี่ยพี่อะไรสุดเลยมาดูที่เจ้ากันนะชัวพี่อะไรมีอะไรชาวบ้านส่วนเนี่ยกูอยากได้ที่ทางวิ่งมาพี่อะไรวิ่งจะมาสิปกติก็เนาะมีอะไรแบบไอ้คำว่ายิงตรงบ่ายเลยส่วนถ้าใครจะใช่อันนี้ยังเลยอ่ะป้องเนี่ยนี่ไปแล้วบ่สุดท้ายอุ้มกูว่าที่ทางกูอยากวิ่งมาส่วนป้องส่วนยันเนี่ยเนี่ยที่ได้ไม่ชมด้วยที่ยกินเนี่ยไปบ่เนาะวิ่งเนี่ยวิ่งเนี่ยข้าจะป้องเนี่ยไปเลยไปไปเนี่ยกูว่ามีแต่หนูเลยบ่นี่รู้งานทุกข้าไปกูลาลามาบุไปบุด้วยที่วิ่งจะมาสิปกติก็ไม่จุดได้ปกติก็จุดพอด้วยมีอะไรไปบุลาลาบ้าส่วนมีลีลูกไปเลยเดี๋ยวส่วนไอ้กูยังมันยังมาเลยต้องยังเราก็เอาปงเนี่ยยามันน้าวยาดีจ้าเราทุจ้าลายเลยบ่ไม่ได้เนี่ยเลยที่ปีเลยน้าวจ้าเราจะใครจะรู้สิเออรู้จ้ากงว่าที่เลี้ยงนี่เล่นนี่ดูสวยนี่เลยที่ด้วยบ่เราเลยตีนี่เลยตีเลยทำแม่มาก็ไอ้เช่นมาพับพี่เลยส่วนที่เจ้าเดียวสวยสิบ่ไอ้ตะคู่มาไม่ใช่หรอมาสิเดียวมาที่กูกูอภากันไม่ทันได้ที่เลี้ยงชาวบ้านนี่เป็นแบบพี่มาที่เอาท่าไม่สวยอัตแต่บ่ไอ้อัตแต่ตะคู่เนี่ยไปมาตัวละเดี๋ยวสองตัววิญญาณเดียวมีเรื่องข้าจะรู้ใช่ไหมเนาะตีเรื่องตัวเองยันน่าพอเรื่องปมรูปอะไรเช่นว่าแต่เช่นเดียวยายเขาเรื่องปมสูตรเลยยาบาลเช่นตีท่าเรื่องปมเลยยาบาลเลยวิลูเช่นตัวตีเรื่องบ่เนาะที่มารู้ไฟสามาบ่ใช่เลยเดี๋ยวอันนี้บ่นักคู่เช่นนักคู่บ่ตะคู่เช่นตะคู่ปีอัตตาบ่ตีตีจ้าจ้าไฟสามาใช่ท่าเรื่องอุตสาหดีกาวิวาลเช่นตีเรื่องเฉยปีต้องแต่ราลีรู้ว่าบ่ายอ่ะไปมั้งเนาะออกมาเป็นยูเน่ไปอ่ะไปเป็นตู้เดียวมาบ่อารมณ์ดีดูว่าไปเช่นเขาเกล้าตีดูดีกูหัวเรียกข้าจ้ารอตีดูดีไอ้สิขันซามัวบ่เนาะอามาบ่มาพี่นี่เลยแต่ข้าจ้ารู้เช่นตู้รู้งูนี่อ่ะตู้รู้เช่นอามาไอ้สิการไม่ดีบ่เนาะหัวนี่เนี่ยลูลูบ่จ้าลาเลยบ่ตู้รู้ไอ้ออกมาแต่ช่วยสู้รู้เช่นรู้ยอมเลยเช่นปูเราไม่ยอมส่งให้บ่เช่นปูนี่เลยรู้เช่นมาตั้งกาวูดูซาตพี่บ่ตู้รู้ปูนี่เลยข้าราชการดีตัวล้วนส่วนนี่เลยหายบ่มีด้าจู่ยังเข็นตัวนี่อ่ะบ่อารมณ์สิข้าราชการดีอามามาตะขายใจลาบิโอกูกูแรงข้าราชการนี่อ่ะตะเกิดรู้บ่เนาะยี่ดีจ้าเลยจริงจริงแต่เนี่ยอารมณ์เราชีวะเช่นตัวพี่นี่ถ้าก็ตัวล้วนได้ไอชีได้สูบไปไออแม่แม่แม่ไปไอแม่ได้พี่นี่บาดได้ชีด้าไม่ชีด้าบูได้กูไปไอแม่เลยไม่ชีด้าบาบูเช่นมันมีแต่อุตส่าห์ตามมาเช่นมันมีแต่พี่สีตามไปมาเช่นโอ้ที่เขาชิกาที่เขาสุดนั่นตัวกูอย่าตาโอ้ตัวโอ้ตัวโอ้ตัวจากินสีได้แต่จากินจากินตัวจากินซึ่งเนี่ยซึ่งเนี่ยแล้วที่ลูกสีเนี่ยจากินสีได้เปลี่ยนเปลี่ยนเนี่ยสีละจากินจากิน
jagging, jagging. Although they let up, you see, they go beta la. I go at all, she don't will be only they shan. Now the hood down with washing. Go be like me, they ain't do they have your neighbor they shan. Oh, same gump you there, they do need the WC or the cool down my name, it ain't tabula. They mean anybody, they do up. Same gump you ban it, go yeah, no, a maga the diama jalo, she died, they be like that, look, you only there. ที่จริงมาทุจริตเขาก็เช่นจงดูแกอย่าไปเลยอีอาวีได้ยังไงบ่เนาะคลีลี่ที่อย่าบ่อันที่คลีลี่ออกมาวิญญาณขอไปเลยเช่นนี้บ่อามาเย็นว่าวิญญาณเนี่ยซีไปแล้วบ่ขณะกูมาซีไปแล้วอามาหัวแล้วบ่ตีได้ดูอากูน่าวันจ้าเราอามาไม่ซีแล้วบ่วิญญาณเลยเปล่าขวบอยู่บ่เนาะยิ่งมาส่วนเนาะอามาดีขณะกูเลยเปล่าเปลี่ยนทุกเลยแล้วบ่ทุกอยู่ตัวเองตีดูว่าวิญญาณอามากูเลยวิ่งขึ้นเลยแล้ววิ่งไปแล้วที่ลามีได้ดูว่ามีด้าซูเนี่ยบ
ตัวเนาะผิดเด้บ่ไอ้ไกษาจ้ะอะม่าดิอดอีตะหยอกก็ลาจิเด้บ่ตู้เนี่ยตะมีเลยตะซ้องตู้วิญญาณตัวลาจิเด้ไอ้เฉยมาไอ้หยอกนี่ต้ายไปกะบ่เนาะคลีเลียตัวซ้อๆปะเจียนเนาะคลีอ่ะบ่มาตัวมาเปียวสามารถดิป่องนี้บ่เนาะจี้เจ๋นโลบ่ซะว่าม่าจี้ไปเลยจ้ะจี้ได้ขาจ้ะวิญญาณวนน่ะม่าโกเลยก็กัดไล่ได้ขามาม่าก็ลีผิดได้หลูโลบ่เนาะดิโลမျိုးนี่ซวยว่ะเด้ม่าขันน่ะกูอ่ะ ไอ้เฉยๆมาตัวนอกถั่วต่อมาบาเปียวเลยสอตู้ตะมีเลยอ่ะหลุမျိုးโปลีโปนนั้นเลยผิดตาอ่ะไอ้คลีเลียวจี้ไปได้เฉยมาบาผิดตัวเลยสอแล้วอะม่าเล็บยาก็ดิคลีเนี่ยมีบาจี้ไปแล้วเปลี่ยนวายบ่อะม่าเล็บยาอะม่าขันนาโกแล้วอะม่าเปลี่ยนဝင်ลงไม่เอาขันนาโกเนี่ยใส่เนี่ยบ่เนาะตะแท้ๆบ่ยกจี้เนี่ยไม่จ่าတော့เว้ยเนี่ยอะม่าล้วนเลยอ่ะเลหาหนีเด้มาล้วนน่ะตลอดเลวจ่าเลยล้วนเนี่ยน้าเด้มาแล้วไม่จ่
ก็กูเปลี่ยนเมนี่เลยเมื่อก่อนอ่ะงาบาพี่เนี่ยเลยบ่งาไปดูเลยก็กูไม่ตีเราลงอ่ะอารมณ์อยู่เนี่ยมาพี่ตัวงาไปดูเลยสุดามีพี่เนี่ยน่าจะเรามาตัวเราเลี้ยวว่าใส่กูตีเนี่ยมาเมื่อสิ่งไม่เบี้ยจ่ายไปเมนี่เนี่ยใส่แล้วก็จ่ายเลยแต่ตอนนี้ใส่กูเปลี่ยนเนี่ยอย่างว่ามาเราไล่เดียกขาจะเรามาดีเช่นแบบเดียร์เลยไอ้เช่นมาว่าอย่างซึ่งเนี่ยไอ้เช่นมันเราหลงเนี่ยเช่นเนี่ยเช่นเนี่ยเอาเทโลเมียร์ก
soin ni malay, tida ang biom soin no. Paling tak kuat leh, awen guna piang mo, biasi tak kuat. Macam tak gay tu bo, kau ya kan aku ini leh, kau ya di yau nan ibo, yau tau bo, si macam tu bo, alu tak tahu macam piang ni, ay cuma kan ramu ya. Amau babi la leh solusian, ngati wayan leh, di luar ngalu ena bo no. Aja mo, tajin ya tak cahat pakai yau macam solusian, luri ha, tu luri ya, soi ya tak kuat, macam biro biro. Jangan gay saya di bo, uma tu luri amni de. Tolong bapa ni dek suami uliu, mama miliu suri, adi bo no, adi adi ujar lagi dek. Aja biar cina sabi bapa bapa mili suri, nak bayar mau. Karena aku leh adi tu masih kain no, masih bene, kau bo no, tapi ya cina ya bo, si si amilu lo ule, adi tu bo, sen kau biar, kunjung biru jangan biar dek, alam yo biar dek, alu alu ni bo, aku mau lo, masih bene lo. Maybe wah boh tu lo duka boh no jauh deh tu ibo lah maybe deh tu dia hobi ni bah sih hobi bah ayat tak kasih kata sekut na tu kau tu kasih kau pada na dikit sekut di na dikata sokut di na pada iya tak kan atau ko aci jom apa sih na lo biar deh no aci jom ko deh awak ni tuan deh piang na kan milang na lolo mian bu deh di aci jom ko deh di tu eh wenyang ko cah ta deh jauh pi deh deh milang na biu pi deh biu pi lo si dah di tu ko di ya pi deh di na lo mian deh bu deh bau so pi deh biar tua ma jom awak lupa jauh ni malih eh ni ni libo no biu biar jenah bo hui mana ka pi deh bawa yau lo soya tu kujau macam tau macam bu so deh awak macam je di luar ni mah bono, aku cila lah, jahci biok, nyai biok, thong magapsi ni babi, tapi wibe, aite mama, juga sopong, wenwarai lu solusian mono, leyau bersih di de, mana ya tiba, mana ya tiba lagi de, amu demi mai solai, juga sopong ni wenwarai, juga sopong, wenar leyau bersih de, nabo wenar tiba bersih bade, jenar dia macam pene, ammi macam si pene bono, leh mah tuan ni ada aje sih de, tapi sejauh le mimi aye aye mama bebo. Shedi ni ada sih, soalnya tu kujang, alu ni tu ye. Jang depan ni, bawa mak lelaki biasa ya masuk. Jang depan ni, mak ada dilihat macam ni. Siapa dia kaji lah, bapa ni bapa ni so, kau ya dia nak mak bawa no, cik kain ni bawa, ni kau mak ya mai lubi bawa no, sih dia bawa demi bawa, ado lubi mak ya lor mai, cik ni tu kujang ni bi, demi le dilihat macam ni bi so amu, macam ni tu, mak di,
di wemani ka pai dari bo no macu de du ri go tisa takhu ne ma shao ni ya ba di lan o kae bo twa di ya lou bo twa ka le a ba bo no mait tha le takhu shi ya ma ga lun ga de tanin kwe ni niya ma tu ni baung no chung ma a dai than wo twa win ya de a ma o ba di sait taya thai ni ne a ba bwa takhu bo a ma o pya lai de pya de chein ma bo bwa ri le mya yi bo no chu bwa yi so le talai san phit ka de bwa yi shi de da bo win pya bo no တလေးဆန်ဖြစ်ပြီးတော့သူများရိုက်တက်ပြီးတော့တေခဲ့ရတဲ့ဘဝတည်းလေအမမြင်ရတယ်ကိုကိုကိုအဲ့ချိန်ကျရင်တော့အမမြိတ်တွေပေါက်ပေါက်ယူပြီးတော့စိတ်မကောင်းဘူးပေါ့နော်တွေးခဲ့ရတယ်ကိုဘဝကောငါဒီလိုဖြစ်ဆိုနေတယ်ငါဒီတေခဲ့ရတာပါလားဆိုတာမျိုးဆင်ခြင်ပြီးတော့ပေါ့အဲ့မှာသွားရင်လည်းအဘကဘာမိတ်လဲဆိုတော့တေသူအထူးပေါ့နော်တေရဲ့ဝိညာဉ်လေးကိုတပိအဓိကခေါ်ပေးရတဲ့ကိစ္စအားလည်းဘာကြောင့်တမိမပါနမီပါနေရလဲဆိုတာသိလားတဲ့မိတ်တယ်မိတ်တဲ့ခါကျတော့အမမသိဘူးဟုတ်ကဲ့ပါလို့တမိမသိပါဘူးလို့အမပြောတဲ့ခါကျတော့ဘာပြောလဲဆိုတော့သမီးကယုံကဆိုးဘဝနဲ့ပေါ့နော်နှစ်ပေါင်းများစွာနေခဲ့ရတယ်တဲ့အဲ့ဒီကနေခဲ့ရတာဖြစ်တဲ့အတွက်ကြောင့်မလို့တဲ့သမီးကဒီပါရမီကံကိုပေါ့နော်ရခဲ့တာလို့အဲ့လိုပြောတယ်ပြီးတော့အမကယုံကဆိုးမှော်တတ်တယ်ပေါ့အဘရဲ့လမ်းညွှန်မှုနဲ့ပဲအမဆက်တပင်ယူထားတာယုံကဆိုးရဲ့အကူအညီပေါ့မှော်တတ်ပေါ့ယုံကဆိုးရဲ့ချီးမြှင့်တဲ့ကိစ္စပေါ့နော်ဒီလိုပေါ့လမ်းစဉ်ပေါ့သူတို့ချီးမြှင့်ထားတဲ့ဓာတ်တွေနဲ့အမဒီတေသူတွေကိုပေါ့အကူအညီပေးနေရပါအမတို့ဒီလန်းကိုပေါ့နော်စားလျှောက်တော့မယ်ဆိုကြတဲ့ကအဘဒီအမကိုဘယ်လိုမျိုးစကားတလုံးပြောထားလဲဆိုရင်မြေကြီးလိုကျင့်ပါလို့ပြောထားပါတယ်အဲ့တော့မြေကြီးလိုကျင့်ပါဆိုတဲ့စကားရဲ့အဓိပ္ပာယ်ကအဘမိတ်ထားတာကမြေကြီးသည်တဲ့လူတွေရဲ့ကောင်းခြင်းကိုပဲပေးတဲ့အရာပေါ့နော်အဲ့တော့လူတွေဒီဤမြေကြီးရဲ့အကျိုးကိုခံစားပြီးတော့ဒီမြေကြီးပေါ်မှာဇသွေးထွေးရဲ့လူရှိမယ်မြေကြီးကိုခြေတောင်းနဲ့တန်နေတဲ့သူရှိတယ်မကောင်းပြောတဲ့လူရှိတယ်ပြီးလို့ရှိရင်ပေါ့ဒီမြေကြီးပေါ်မှာပဲအချိုးမြက်ကိုယူပြီးတော့အိမ်နေစောက်ပြီးတော့နေကြမယ်စသဖြင့်ပေါ့မကောင်းခြင်းကောင်းခြင်းဒုက္ခများစွာကိုအပေးခံနေရတော့လေဒီမြေကြီးကပြန်လဲတုတ်ပြန်ခြင်းမရှိပါဘူးတဲ့သူ့စီကိုရောက်လာလေလူမှန်သမျှအကောင်းခြင်းပေါ့ကောင်းခြင်းတွေပဲပေးရမယ်ဆိုပဲလမ်းစဉ်ပေါ့နော်လောက်ခိုင်းလာတာဖြစ်တဲ့အတွက်အမပေါ်မှာဘယ်လိုပဲတိုက်ခိုက်ပါစေအမဒီဘာမှမတုတ်ပြန်ပါဘူးအမရဲ့စိတ်ထဲမှာပေါ့နော်ငယ်တဲ့ငယ်တုန်းကပေါ့ဒီ20ကျော်ရွယ်ရတော့ချက်ချင်းပြန်ပြောလို့ရှိရင်ချက်ချင်းပြန်တုတ်ပြန်ခြင်းတဲ့စိတ်တွေအမမှာရှိတယ်။ဒီလမ်းစဉ်ကိုစပြီးတော့ဝင်ပြီးွားတဲ့အဓိဋ္ဌာန်တွေဝင်အမအဘရဲ့မိတ်တိုင်းပဲအဘပြောတဲ့အတိုင်းလိုက်ပြီးတော့ရှောက်ခဲ့တဲ့အချိန်အားစပြီးအမစိတ်ထဲမှာအဲ့ဒီချက်ချင်းမုန်းခြင်းတွေအမမရှိတော့ဘူး။ဘာဖြစ်လို့ဆိုတော့တေသူတွေနဲ့စကားအများကြီးမှပြောနေတဲ့သူဖြစ်တဲ့အတွက်ငါလည်းတနေ့ကျရင်တေချင်းရဲ့တစ်ဖက်ကိုရောက်ကမဲ့လူပဲလေ။အဲ့တော့အဲ့အချိန်မှာဒေါသတွေမောဟတွေနဲ့မဖြစ်ချင်တော့ဘူးပေါ့နော်။ဘယ်သူစီမှလည်းအကူတော့မယူပါဘူး။ရှင်သူတွေအရေးကိစ္စကြတော့ဗောနော်အခုအမတို့စီးပွားရေးကြီးပွားရေးလူမှုရေးပေါ့စသဖြင့်နိုင်ငံခြားကိစ္စတို့အဲ့လိုမျိုးလေးတွေပဲဗောဒီအသက်ရှင်စဉ်ကာလမှာချမ်းသာခြင်းဆိုရဲအရာနောက်ကိုပဲရှင်သူတွေကလူကျင်ကြတာဗောစိုးခြင်းနဲ့ကောင်းခြင်းတွဲမယ်ဆိုရင်ကောင်းခြင်းတွေရဖို့အတွက်ပဲအမစီကိုရောက်လာကြတာဗောသူတို့ရဲ့ခက်ခဲနေတဲ့ဒုက္ခတွေကိုအောင်မြင်ဖို့အတွက်ပဲလာကြတာတေသူတွေကြတော့သူတို့မှာတောင်းဆိုစရာစကားလုံးတိတ်မရှိပါဘူးသူတို့ဘဝဘောနော်ကိုကတွေးလိုက်တယ်ဗောတချို့ဆိုလို့ရှိရင်စားလို့မရတဲ့ဘဝတွေလည်းရှိတယ်အမားတို့တွေးလိုက်တဲ့ထမင်းပေါ့အမားတို့ပြစ်ချလိုက်တဲ့ထမင်းကိုအလုံးတိုင်းတောင်အကောင်းတိုင်းတောင်စားလို့ပါစက်ထဲမှာမရကြဘူးပြဲစီနေအောင်ညှစ်ပြီးတော့မှာဗောနော်ဒီထမင်းကိုလက်တော့ပါအောင်နဲ့ပြဲစီနေအောင်ညှစ်ပြီးတော့မှာတတ်နေပြီးတော့မှာအဲ့လိုမျိုးပေါ့စားရတဲ့ဘဝတွေလည်းရှိတယ်အများကြီးပဲအဲ့တော့တေသူကပို့ပြီးတော့အရေးကြီးပါတယ်တေချင်းရအခြားတစ်ဖက်ရောက်သွားခဲ့လို့ရှိရင်ခုနပြောနေတဲ့ချမ်းသာခြင်းတွေပေါ့မာမာနာတက်တရားတွေတခုမှမပါပါဘူး။ပေချင်းရဲ့နောက်ွယ်မှာကိုလောက်ွားတဲ့ကုသိုလ်နဲ့အကုသိုလ်နှစ်ခုပဲယူရမှာပါ။အဲ့တော့အခုလိုရှင်နေတဲ့အချိန်မှာပေါ့ခုနလိုဒေါသတွေမောဟတွေစိတ်တူစရာတွေတောကတွေနဲ့ပေါ့နော်။တယောက်ကိုတယောက်တိုက်ခိုက်မယ်မုန်းတီးနေမယ်အဲ့လိုမျိုးပြောနေမယ်အစားပေါ့။ကိုသေးလို့ရှင်ပေါ့ခုနလိုပေါ့ဝိမာနိကဘုံဘဝမှာမရောက်ဖဲနဲ့တန်းပြီးတော့ကောင်းတဲ့ဘုံတစ်ခုကိုရောက်နိုင်ဖို့အတွက်ကြင့်ကြံပြီးပို့ပြီးတော့ကောင်းတယ်လို့အမကပြောခြင်းပါလေ။